အားလုံးမင်္ဂလာပါ။ပူရင် Five Sister Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့လေးကတော့တငယ်ချင်းတွေတောင်းဆိုထားတဲ့ပက်ကကြော်ကြော်နီးလေးကိုပြပြပေးသွားမှာဖြစ်ပါတယ်။အခုပက်ကကြော်ကြော်နီးလေးမှာအရှိမလိမ္မော်ရောင်လိုဘဝလေးနဲ့ပက်ကကြော်လေးရဲ့အခုလိုဘဝလေးနဲ့ပက်ကကြော်လေးနှစ်မျိုးကိုရှင်းပြထားပါရနော်။အဲ့ဒီနှစ်မျိုးကအယောင်ဘာလို့ကွာနေလဲဆိုတာနောက်မှအကြော်ကြော်ကြီးနဲ့ဖွင့်ရှင်းပြသွားမယ်နော်။အခု 500 ml ချနာတဲ့ပဲချန်လေးတွေကိုအကျော်15ခုစာအတွက်ရေစိမ်ရအောင်ရေစိမ်တဲ့အခါမှာရေ3ခေါက်စေးပြီးရင်ရေကြီးကြီးလေးနဲ့စိမ်ထားရပါမယ်ဒီရှနာတဲ့ပဲချန်လေးတွေကိုစိမ်တဲ့အခါမှာဆိုလို့ရှိရင်ရေကို6နာရီကြာအောင်စိမ်ပါတယ်ရေနဲ့ပဲနဲ့ပဲစိမ်ပါတယ်ဘာဆိုတာမှမထည့်ဘူးเนาะအခုလိုရေစိမ်ပြီးလို့ရှောင်းနိုင်ကြတဲ့ခါကြတော့ရှိရင်ပဲသေးတွေကိုဆေးထုတ်ရပါမယ်။ဒါပေမဲ့ရေစိမ်တဲ့အခါမှာလေးပွင့်ပြောရှင်တာက6နိုင်ရနေ6နိုင်ခွဲထိပိုမစိမ်ပါနဲ့9နိုင်လောက်ထိစိမ်မယ်ဆိုလို့ရှိရင်တော့ပဲသေးတွေကပျော့သွားတတ်တယ်။အဲ့ဒီအတွက်ကြောင့်6နိုင်ခွဲတဲ့တော့ပဲကိုရေပိုမစိမ်ရပါဘူး။ဒါကြောင့်မို့လို့ပဲစိမ်တဲ့အခါမှာသတိထားပေးဖို့ပြပြစီ။နောက်တစ်ခုကကြတော့ပဲလေးတွေကိုရေစိမ်ပြီးလို့ရှိရင်အခုလိုရေစစ်လေးထဲမှာပြန်စစ်မယ်။စစ်ပြီးလို့ရှိရင်ရေသေးတွေကိုဆေးရှာပါမယ်နော်။အဲ့ဒီခါကျမှပဲလေးတွေမှာအစီလေးတွေမကတ်နေမှာပဲကြော်ကြော်လေးခါကြလို့ရှိရင်အရန်နဲ့စားလို့ကောင်းတဲ့ပဲကြော်လေးကိုရရှိမှာမို့လို့ပါအခုပွင့်တို့ပဲလေးတွေကိုရေးစေးပြီးပြီဆိုတော့ရေးစစ်ထားရအောင်နော်ဟောပွင့်တစ်ခုပြောပြမေးနေတယ်မြန်မာပြည်မှာဆိုလို့ရှိရင်ပဲလေးတွေကိုရေးစိမ်တဲ့အခါမှာဆိုလို့ရှိရင်10နိုင်လောက်တော့စိမ်ရမယ်လို့ပွင့်ချင်တယ်ဘာဖြစ်လို့လဲဆိုတော့မြန်မာပြည်ကပဲလေးတွေကပိုပြီးရောနည်းနည်းမှလို့ပါအခုပထမအဦးဆုံးပွင့်ပြောချင်တာကပဲကြော်မကြော်ခင်မှာတငယ်ချင်းတွေမှားတတ်တဲ့အမှားလေးတွေကိုပွင့်အရင်ပြောပြမယ်။စီရန်ပွက်နေတဲ့ပွင့် ACO တွေကိုထည့်လိုက်တာပဲကြော်ကြော်တဲ့ခါမှာအရန်နဲ့ဖွာကလေးထွက်သွားတယ်။အဲ့ခါဆိုလို့ရှိရင်ပဲကြော်ကြော်တဲ့ခါမှာပုံဖော်တဲ့ခါမှာမလှပဲနဲ့ဒီပဲကြော်လေးကမလှမပါဖြစ်တတ်တယ်။အခုလိုမျိုးနီးကြောင်ကြောင်ဖြစ်နေတာကဘာဖြစ်လို့လဲဆိုတော့ခုနကပွင့်ပဲကြော်ကြော်တဲ့အခါမှာစနွန်းလေးနဲ့ထည့်ပြီးတော့ဒါစမ်းပြတာတချို့လူတွေကပြောတယ်စနွန်းရယ်ဆော်တာနဲ့ရော့ထည့်တာဒါတပြုတ်တက်ပါတယ်အဲ့အတွက်ကြောင့်မလို့ဆော်တာနဲ့စနွန်းနဲ့ကိုပွင့်ပဲတော့မှရောမသုံးပါဘူးအဲ့အတွက်ကြောင့်မလို့တကယ်ချင်းနေတဲ့အခုလိုလေးရောမသုံးနဲ့နော်နောက်မဟုတ်ဆိုလို့ရှိရင်ဒီလိုနီးကြောင်ကြောင်ရဲလေးထွက်လာလိမ့်မယ်နော်ပဲလေးကြော်တဲ့အခါမှာတတိထားရမယ့်အရာလေးတွေပြောပြပြီးဆိုတော့ပွင့်တို့ပဲကြော်ကြော်ဖို့အတွက်ဘယ်လိုဆက်လဲဆိုတာအရင်ဆုံးပြောရအောင်နော်ပဲကြော်ကြော်ဖို့မုံနှစ်ဆက်ရအောင်မုံနှစ်ဆက်ဖို့အတွက်ပွင့်ဒီနီးလေးကိုကတော့ပွင့်အချင်းချင်းအမှောက်ပေါင်းမျိုးစုံနဲ့စမ်းတက်ပြီးရလာတဲ့ထဲမှာအကောင်းဆုံးသောနီးလေးကိုပွင့်ပြန်နဲ့ရှင်းပြခြင်းဖြစ်ပါတယ်။ပွင့်ပထမအမှုဆုံးပဲကြော်မုံနှစ်ဆက်ဖို့အတွက်ဒီဆမ်းမုတ်လေးကို half cut လေးကိုသုံးထားပါတယ်။ဒီ half cut ဆိုလို့ရှိရင်တော့အကျော်၅ခုကနေ6ခုရနိုင်ပါတယ်နော်။ဒီ half cut လေးရဆိုလို့ရှိရင်ထမင်းစားစုံ8စုံရှိပါတယ်။ဆမ်မုတ်ဒီရှစ်စွန်ထည့်ပြီးရခါမှာတော့ပွင့်တို့ပဲမုတ်ကိုထည့်ရပါမယ်ပဲမုတ်ကတကယ်အရေးကြီးပါတယ်ကြော်ကြော်တဲ့ခါမှာကျွတ်ရွာစေဖို့အတွက်အဲ့ဒီအတွက်ကြောင့်ပွင့်ရတော့ထမင်းစားစုံ2စွန်သုံးထားတယ်ဒီ half cut ဆမ်မုတ်အတွက်နောက်တစ်ခုကတော့ပွင့်တို့ဒီကောင်းကျင်းဆမ်မုတ်လေးပါကောင်းကျင်းဆမ်မုတ်လေးကတော့အများကြီးမလိုအပ်ဘူးတိတ်များွားလို့ရှိရင်အဲ့အကျော်ကလုံးဝစားလို့မကောင်းပါဘူးကောင်းကျင်းဆန်များလို့ရှိရင်ပွင့်တို့အကြော်ကြော်တဲ့အခါမှာဆိုလို့ရှိရင်အရန်ကြာကြီးကြော်နေရတတ်တယ်။အဲ့ဒီအတွက်ကြောင့်မို့လို့ပွင့်နောက်ဆုံးရရှိတဲ့ reset ထဲမှာတော့ဒီကောင်းကျင်းဆန်မုတ်ကိုဒီ half cut အတွက်အတင့်တော်ဆုံးကတော့လက်ဖက်စာစွန်တစွန်းမရှိတရှိထည့်ပေးပါ။နောက်ဆုံးအနေနဲ့ကတော့ပွင့်တို့ဒီအကြော်လေးကိုအချိန်မှပွင့်ပြောခဲ့တဲ့အဝါရောင်လေးနဲ့တိမ်မော်ရောင်လေးပါလို့ဖြစ်နေတယ်ဆိုတာအယောင်လေးလှဖို့ပွင့်တုံးလိုက်တာတော့ဒီတမ်ပူရာမုံဒီကိုရီးယားအကြော်မုံဒီပေါ့နော်အဲ့ဒါကိုတော့တကယ်အယောင်လေးအတွက်ပဲတုံးတာမို့လို့အနည်းငယ်ပဲတုံးမယ်နော်ကိုရီးယားအကြော်မုံဒီကိုတော့ပွင့်ရလက်ဖက်စာစွန်းရဲ့လေးပုံတစ်ပုံစာပဲတုံးထားတယ်နော်တကယ်အနည်းငယ်လေးပါပဲအယောင်လေးလှစီဖို့နောက်ဆုံးအနေနဲ့ကတော့ပွင့်တို့အဓိကလွတ်အပ်တာကတော့မုတ်ဒီကိုပွားရွာစီဖို့နောက်ပြီးအပေါက်ပေါက်ဒီအကြော်ကြော်တဲ့ခါမှာဖြစ်နေစီဖို့အတွက်စားစောတာလွတ်အပ်ပါတယ်ဆော်ရလေးကိုတော့လက်ဖက်စာစွန်၄ပုံ၃ပုံဇွန်းလေးရဲ့၄ပုံ၃ပုံစာပဲသုံးမယ်နော်လက်ဖက်စာစွန်လေးရဲ့၁၆ပုံမှမှ၃ပုံစာလောက်ပဲရှိပါတယ်ဝုန်းနစ်စဖို့အတွက်ပါဝင်တဲ့အမှုန်ဒီအကုန်ထည့်ပြီးပြီဆိုတော့ရေလေးကိုထည့်ရအောင်ရေလေးကိုထည့်တဲ့အခါမှာဆိုလို့ရှိရင်ပွင့်ရ7 ounce ရေလေးကိုသုံးထားပါတယ်အဲ့ရဆိုလို့ရှိရင်
220ml နဲ့ညီမျှပါတယ်တကယ်တိတိကျကျပြောမယ်ဆိုရင်တော့218.something ရှိပါတယ်ဒါပေမဲ့တကယ်ချင်းတို့ကြိုက်တယ်လို့ချိန်နိုင်ပါတယ်220ml က7 ounce ကြိုက်တာထည့်လို့ရပါတယ်เนาะဒီမုတ်ရှိုးစားအတွက်နောက်ပြီးလို့ရှိရင်မှွေမယ်စားရှုံမုတ်ရတာထည့်မယ်ထည့်ပြီးလို့ရှိရင်ပြန်မှွေပြီးမယ်မွေတဲ့အခါမှာလေအစိလေးတွေပျောက်အောင်မွေပြီးပါเนาะအဲ့ဒီအခါမှာမုတ်နှစ်ကပို့ပြီးရောအသားညက်ပြီးရောစားတဲ့အခါမှာပို့ပြီးရောစားလို့ကောင်းလို့ပါပဲကြော်ကြော်ဖို့အတွက်ပွင့်တို့ပဲကြော်တဲ့အခါမှာပွင့်ရတော့ရှန်တာတဲ့ပဲကြံလေးတွေကိုတက်တက်တစ်ခွက်ထားထားတယ်မုတ်နှစ်ရီကိုတက်တက်တစ်ခွက်ထားထားပြီးတော့မှကြော်ကန်နေကြမှာအခုလိုမျိုးနှစ်ခုယောပြီးတော့ထဲကြော်တယ်ကစွန်လေးတွေမှာဘာဖြစ်လို့လဲဆိုတော့ပွင့်အကုန်လုံးကိုယောပြီးတော့ထဲမမွေဘူးဘာဖြစ်လို့လဲဆိုတော့ပဲသေးတွေကဒီမုတ်နှစ်ထဲမှာထည့်စိတ်နှားလို့ရှိရင်ပို့ပြီးပျော့သွားမှာဆိုတဲ့ဖြစ်တဲ့အတွက်ကြောင့်ပွင့်ရပွင့်ရဲ့အကြော်လေးတွေကိုတာရှိပို့ပြီးတော့ကျွရွာစီရှင်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးတစ်ခုချင်းစီထည့်ပြီးတော့မှကြော်ချင်းဖြစ်ပါတယ်အခုမုတ်နှစ်ကစီရတအားမပွက်ဘူးလိုင်းတုံလေးတို့ဖြစ်နေပြီဆိုလို့ရှိရင်မုတ်နှစ်လေးကိုအခုလိုထည့်လိုက်ပြီးတော့ပုံဖော်လို့ရပြီเนาะစီအရင်မပွက်ပါစေနဲ့မီးကိုခက်အေးအေးလေးနဲ့မီးကိုအေးတယ်ဆိုပေမဲ့တအားကြီးအေးအေးတော့မဟုတ်ဘူး medium heat လောက်လေးနဲ့ပွင့်တို့ဒီဂျေအိုးလေးထဲမှာပုံဖော်မယ်เนาะ cash iron အိုးလေးကိုတုံးထားတယ်ကိုကြိုက်တဲ့အိုးကိုတုံးနိုင်ပါတယ် non stick အိုးလေးပဲတုံးတော့ cash iron olive 33ကြိုက်တာတုံနိုင်ပါတယ်။နောက်ပြီးရခါကျတော့ပွင့်ရဒေအိုးလေးကိုနှစ်အိုးထည့်ပြီးတော့ကြော်တယ်။ဘာဖြစ်လို့လဲဆိုတော့ဒေအိုးနှစ်အိုးထားပြီးတော့ကြော်ရခြင်းအကြောင်းရင်းကပွင့်မြန်မာပြည်မှာဆိုလို့ရှိရင်အဲ့ဒီပဲကြော်တောက်ဝယ်တဲ့အချိန်တိုင်းအဲ့ဒီပဲကြော်ကြော်တဲ့နေရာမှာသူတို့နှစ်အိုးနဲ့ကြော်တယ်တအိုးမှပုံဖော်တယ်တအိုးကသူတို့စီပွက်ပွက်ထဲမှာထည့်ပြီးကြော်တာတွေ့ဘူးတဲ့အတွက်ကြောင့်မို့လို့ပွင့်ဒီဒီနီးလေးပုံမှာ basics ယူပြီးတော့ပွင့်လောက်ထားဒီလိုမျိုးပုံဖော်ခြင်းဖြစ်ပါတယ်အခုလိုအိုတီလီတွေမှာပုံဖော်တဲ့အခါမှာဒီလိုမျိုးထည့်ပြီးရခါကြလို့ရှိရင်3မိနစ်လောက်ဖြစ်ကြော်ပေးပါဘာဖြစ်လို့လဲဆိုတော့ပဲလေးတွေကိုမီအေးအေးလေးနဲ့အဲ့ဒီဟိုနီရေလေးတွေကိုခြောက်သွားတဲ့ခါကြလို့ရှိရင်ပဲပို့ပြီးကျွတ်တယ်အဲ့အောက်နားလေးတွေကျွတ်လာပြီးဆိုလို့ရှိရင်တော့တစ်ဖက်ကတဲ့အိုးလေးကိုပြောင်းထည့်ပေးပါစီတစ်ဖက်ကတဲ့အိုးကိုတော့မီးပူပူလေးနဲ့လောက်ရပါမယ်မီးကိုတော့သူကစီပွက်ပွက်ဖြစ်နေမှရမှာပါဘာဖြစ်လို့လဲဆိုတော့တစ်ဖက်ကအိုတီလေးနဲ့ပုံဖော်ထားတဲ့ဟာတွေကိုအဲ့စီပွက်ပွက်ထဲမှာထည့်လိုက်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအကျော်ကကျွရနေတယ်နှစ်ပြန်ကျော်လုံးမျိုးဖြစ်နေတယ်အဲ့ဒီအတွက်ကြောင့်အရန်စားကောင်းတဲ့အတွက်ကြောင့်မို့လို့အခုလိုမျိုးလေးလောက်ပေးရှင်ဖြစ်တယ်နောက်ပြီးလို့ရှိရင်တစ်ဖက်ကနေဆဲတဲ့အခါမှာဆိုလို့ရှိရင်ပွင့်တို့ဒီလိုဒီဘက်ကနေပက်လက်လေးယူလာတယ်ဆိုလို့ရှိရင်ဒီဘက်မှာလည်းပက်လက်လေးပဲပြန်ထားပါ။ဘာဖြစ်လို့လဲဆိုတော့အဲ့ဥစ္စာကိုမှောက်ခုံမှောက်ပြီးထည့်လိုက်မယ်ဆိုလို့ရှိရင်တစ်ဖက်မှာကပဲလေးတွေနဲ့အဲ့ဒီမုံနှစ်လေးတွေကတိတ်မကျက်သေးတဲ့အချိန်မှာပဲလေးတွေကကျွေပြီးကွာသွားတတ်လို့ပါ။အဲ့အတွက်ကြောင့်ဒီကေအိုးလေးထဲကိုတစ်ဖက်ကစီပွက်ပွက်စုနေတဲ့ဒီအိုးလေးထဲကိုထည့်တဲ့အခါမှာဟိုဘက်ကယူလာတဲ့အတိုင်းတိတ်တိတ်လေးပဲပြန်ထည့်ပေးပါနော်။ဒါဆိုလို့ရှိရင်တော့အင်မတန်လှပြီးတော့အရန်ဝိုင်းဆက်နေတဲ့ပဲကြော်လေးတွေကိုရရှိနေမှာပါ။တကယ်ကိုစားလို့ကောင်းတဲ့ပဲကြော်လေးပါ။အရန်ကိုကျွရပါတယ်။တကယ်ချင်းဒီအရန်ချိုက်မယ်လို့လည်းပွင့်မြော်လင်းပါတယ်။တကယ်ကိုကောင်းလို့ပါ။တကယ်ချင်းဒီလည်းဒီနည်းလေးတိုင်းစမ်းသပ်ကြည့်ကြပါလို့ပြောပြပါစီ။ပက်လက်လေးကိုကြော်တဲ့အခါမှာဆိုလို့ရှိရင်ဟိုဘက်ကယူလာတဲ့ဟာကိုကြော်လို့တစ်ဖက်ကဟိုတင်ကျွတ်သွားပြီဆိုလို့ရှိရင်နောက်တစ်ဖက်ကိုပြောင်းပြန်ပြန်လှန်ပြီးတော့ကျွတ်နေအောင်ကြော်ပေးပါနော်အခုလိုမျိုးကျွတ်ပြီးဆိုလို့ရှိရင်တော့ပွင့်တို့ဆယ်ယူလို့ရပါပြီဒီအကျော်လေးကအခုလိုမျိုးလိမ့်မော်ရောင်လေးထပြီးရောလှလှလေးဖြစ်နေကြကဘာဖြစ်လို့လဲဆိုတော့ပင်းမှုန့်နဲ့အဲ့ဒီကိုရီးယားအကျော်မှုန့်လေးနဲ့ဆက်ထားကြောင်ဖြစ်ပါတယ်။ဟိုဝဝလေးပဲဖြစ်နေတာကတော့ပင်းမှုန့်ပဲထည့်ထားတဲ့အတွက်ကြောင့်ဝဝလေးဖြစ်နေတာ။အခုဆိုရင်အယောင်လေးလည်းလှနေတဲ့ပဲကြော်လေးကိုရရှိပြီဆိုတော့ပွင့်တို့ဒီစကားပန်းလေးထဲမှာစီလေးတွေကိုစစ်ထားမယ်နော်။ဘာဖြစ်လို့လဲဆိုတော့ပဲကြော်ကအင်မတန်စီဆုပ်တယ်။အဲ့ဒီအတွက်ကြောင်စီစစ်ထားဖို့လိုတယ်နော်။ပွင့်တို့ဒီပန်းလေးတွေထဲမှာစီစစ်ထားပြီးရင်တော့ကိုလိုချင်တဲ့ဘူးလေးတွေအိတ်လေးတွေထည့်ပြီးတော့ပဲကြော်လေးတွေကိုတင်ထားလို့ရပါပြီအခုဆိုရင်တော့တငယ်ချင်းတွေအားလုံးပွင့်ရဲ့ဒီပဲကြော်ကြော်နီးလေးကိုတည်သွားလောက်ပြီပေါ့နော်နောက်ထပ်လည်းပွင့်ရဲ့ဗီဒီယိုလေးများကိုထပ်ပြီးရော share ပြပေးပါမယ်တခြားဟင်းချက်နီးကောင်းတာလေးတွေရှိရင်ပွင့်ဒီ Five Sister Channel လေးကနေ share ပေးသွားမှာဖြစ်ပါတယ်ပွင့်ရဆိုလို့ရှိရင်အင်မတန်မှဟင်းချက်ဝါသနာပါတယ်တကယ်အားနေတဲ့အချိန်တိုင်းမှာပွင့်ရအမှုန့်လေးမျိုးစုံ
ကိုစမ်းတက်ပြီးတော့လောက်ရတာကိုတိတ်ဝါသနာပါတဲ့အတွက်ကြောင့်မို့လို့ဒီဟင်းရှက်နီးလေးတွေကိုချေပေးခြင်းဖြစ်ပါတယ်။အခုချိန်မှာအလုတ်အားနေတဲ့အတွက်ကြောင့်မို့လို့တငယ်ချင်းတွေကိုအခုလိုမျိုးဝင်းမြပေးနိုင်တာပါ။တကယ်လို့ပွင့်ရဲ့ဟင်းချက်နီးလေးတွေကိုသဘောကျတယ်ဆိုလို့ရှိရင် like and share subscribe လေးများလုပ်ပေးထားကြဖို့လည်းမမေ့ကြနဲ့နော်ပွင့်ရဲ့ဗီဒီယိုလေးများကို subscribe လုပ်ပေးထားခြင်းဖြင့်နောက်ထပ်ပွင့်ဗီဒီယိုအစ်စ်လေးများတင်တိုင်းမှာတငယ်ချင်းတွေအလွယ်တကူကြည့်ရှုလို့ရမှာဖြစ်ပါတယ်အခုဆိုရင်တော့ပေကျော်လှလှလေးလည်းရသွားပြီဆိုတော့တငယ်ချင်းတွေကိုနောက်တစ်ပတ်ကျမှပြန်လည်ဆုံတွေ့ကြမယ်နော်အခုလိုကြည့်ရှုပေးတဲ့အတွက်တငယ်ချင်းအားလုံးကိုကျေးဇူးရှင်တင်ပါတယ်Thank you, bye.